ကရုဏာအတိနဲ့စိတ်ခံစားမှုဖွံ့ဖြိုးရည်နိလန် emotion management and mindful compassion စိတ်ခံစားမှု emotion တင်နံပထမနေ့မနက်ပိုင်းemotion စိတ်ခံစားမှုဆိုတာကို positive emotion အပေါင်းလက္ခဏာစိတ်ခံစားမှုနဲ့ negative emotion အနုတ်လက္ခဏာစိတ်ခံစားမှုနှစ်မျိုးခွဲပြီးတော့ပြောပြဖို့ရှိပါတယ်ဒီနေ့ positive emotion အပေါင်းလက္ခဏာစိတ်ခံစားမှုအကြောင်းပြောပြဖို့ရှိပါတယ် positive emotion အကြောင်းတွေပဲ exercise လေ့ကျင့်ခံလုပ်မယ်မနှက်ပြန်ကြမှာNegative emotion အနုတ်လက္ခဏာစိတ်ခံစားမှုအကြောင်းပြောမယ်ဗုဒ္ဓဆုံးမတာကရှင်းရှင်းလေးပဲစိတ်ကြည်နှူးမှုပါမောက်ဆက် rejoicing စိတ်ကြည်နှူးမှုနဲ့စိတ်ဝမ်းသာမှုပီတိ rapture ဆိုတဲ့ positive emotion အပေါင်းလက္ခဏာစိတ်ခံစားမှုနှစ်ခုဟာရုပ်ခန္ဓာကိုကိုငြိမ်းချမ်းစေတယ် relax ဖြစ်စေတယ်ကာယပတ္တိလို့ခေါ်ပါတယ်ခန္ဓာကိုမတောင့်တင်းဘူးခန္ဓာကိုကအကျိုးတွေတဘာဝအရာယော့နေရင်စိတ်ချမ်းသာဖို့ဒုက္ခအဆင့်ကိုရောက်ဖို့မခဲ့ရင်ဘူးဒီလိုကိုရောစိတ်ပန်ချမ်းသာမှာpositive ဖြစ်မှစိတ်တည်ငြိမ်မှုတမာတိ concentration ကိုမပင်မပန်းရနိုင်တာတဲ့စိတ်တည်ငြိမ်မှုရှိရင်တောင်းတယုံစိတ်အနှောင့်အယှက်မဖြစ်နိုင်ဘူးများများဖြစ်မဲ့ဟာအနှဲငယ်များသာဖြစ်မယ်အနှဲချင်းဖြစ်မဲ့ဟာဆိုရင်မဖြစ်တော့ဘူးနောက်ဆုံးဒိဗ္ဗံသူရိနံတွေ့ရှိချက်အရာစေရကံစုခံစားမှုတိုင်းကိုရုပ်ခန္ဓာဝတဲ့ဆဲဝတ္ထုကနားထောင်ပြီးမှတ်တမ်းတင်ထားတယ်လို့သိရတယ်။ကြည်လင်တဲ့စိတ်ခံစားမှုဟာကျန်းမာတဲ့ခန္ဓာကိုယ်ကိုဖြစ်စေရဖို့2009ခုနှစ်မှာစေပညာနိုဘယ်ဆုရတဲ့ဘက်ပန်ဆရာမကြီးဒေါက်တာအဲလစ်ဘတ်ဘလက်ဘာန်ရဲ့တွေ့ရှိချက်ကြည်နူးနိုင်စွမ်းစိတ်ဝမ်းမြောက်နိုင်စွမ်းရှိတဲ့စိတ်အစွမ်းစား positive emotion ability တွေဟာစိတ်ကြံ့ခိုင်မှုစိတ်ရဲ့ခုခံစွမ်းအား emotional immunity ကိုရောရုပ်ရဲ့ကိုခံအား physical immunity ကိုပါကောင်းစေလို့ပေါ့ပြီးတော့ဗုဒ္ဓရှင်တော်မြတ်ဘုရားကမိန့်တော်မူတာရှိသေးတယ်စိတ်တည်ငြိမ်ရင်ဉာဏ်ကောင်းတယ်အတွေ့ကောင်းတယ်ဆင်ခြင်တော့ဉာဏ်မြင့်မာတယ်တဲ့ဒါကြောင့် positive emotion ရှိဖို့ဘယ်လောက်အရေးကြီးတယ်လဲဆိုတာသိဖို့လိုအပ်တယ်ဒီ positive emotion process ဖြစ်စဉ်ကိုသုတ်တံပိဋကအဓိကနိကေသီလခန္ဓာဝက်ကမှာသုတ်တံပေါင်း73သုတ်ရှိတဲ့နေရာမှာသုတ်တံ30လောက်ကထက်ခါထက်ခါမိန့်တော်မူတယ်နေစဉ်လူလောကလုပ်ငန်းတွင်ထဲမှာရောလောကုတ်တဲ့တရားအရာဖို့အတွက်ပါအင်မနမအခရာကြလို့ပါဒီနည်းဆိုရင် positive emotion မဖြစ်ပဲနဲ့တရားထုတရားမြတ်မရနိုင်တယ်လို့နေစဉ်လူလောကမှာလည်းဘာကိုမှစိတ်တိုင်းမကြတမျိုးမဟုတ်တမျိုးစိတ်ဒုက္ခဖြစ်နေမှာပါလောကုတ်တရားတရားရရှိရာကိုမက်ဖို့ရတယ်လို့ဆိုပါတယ်မက်ဖို့ရတဲ့အချိန်မှာတိစိတ်ရဲ့အစိတ်ပိုင်း components of awakened mind ခုနှခုရှိပါတယ်တဲ့ပုဇင်ခုနှစ်ပါလို့လည်းခေါ်တယ်အဲ့ဒီထဲမှာပီတိ joyful feeling နဲ့ပတ္တိ calm ဆိုတာ positive emotion အပေါင်းလက္ခဏာစိတ်ခံစားမှုတွေပဲသမာဓိ concentration နဲ့ဥပေက္ခ equanimity ကတော့ emotion ကိုတည်ငြိမ်အောင်သ
ထိမ့်ပေးတဲ့ stabilizer ပုံစံမျိုးပါဓမ္မဝိဇ္ဇာစူးစမ်းမှု investigative energy နဲ့ဝိရိယ effort တို့ကတော့ active energy တက်သွားတဲ့အင်အားတွေလို့ရေပုံရယူဆနိုင်တယ်တတိဆိုတဲ့ mindfulness ကတော့အားလုံးကိုထိမ့်ပေးတဲ့ general controller ပေါ့နေစဉ်လူလောကလုပ်ငန်းခွင့်ထဲမှာလည်းပဲ positive emotion အခြေခံမရှိရင်ဘာမှမဟုတ်တာလေးနဲ့စဉ်းညက်တရားကိုတရားအပြစ်မြင်အတင်းပြောပူပင်စရာမရှိရှိအောင်ရှာအဲ့ဒီလိုဖြစ်တတ်တယ်စဉ်းညက်စရာရှိရင်လည်းတော့နဲ့မပြောက်တော့ဘူးတရက်ပြီးတရက်ဒလပြီးဒလစဉ်းညက်စရာအခြေခံတွေကိုစုမှန်းမသိစုမိနေတတ်တယ်ဒါကြောင့်ရှိနေတဲ့ positive emotion တွေကိုတွေးအောင်ရှာမယ်တွေးပြီးရင်အားကောင်းအောင်လုပ်ရမယ်တဲ့ဒါကရှိနေတဲ့ positive emotion အတွက်မရှိသေးတဲ့ positive emotion ကောင်းတဲ့စိတ်ခံစားမှုတွေလည်းရှိအောင်လုပ်ရမယ်ဒါ positive emotion နဲ့ပတ်သက်တာ negative emotion အနှုတ်လက္ခဏာခံစားမှုနဲ့ပတ်သက်တာလည်းဒီတိုင်းပဲဗုဒ္ဓဟောထားတာအယံရှင်ရှိနေတဲ့ negative emotion ကိုတွေးအောင်ရှာရမယ်ရှာဖြင့်အဲ့ဒီ negative emotion မရှိအောင်နှဲသွားအောင်လုပ်ရမယ်ပြီးတော့မရှိသေးတဲ့ negative emotion ကိုလည်းမဖြစ်အောင်လုပ်ရမှာပေါ့ဒါကိုပဲ right effort သမ္မာဝါယာမသမ္မာပဒံလို့ပါဠိလိုခေါ်ပါတယ်အလက်အလက်လန်းစင်မိစိမပရိပိဒါမေတ္တာဝေးရဲ့အစိတ်ပိုင်းတစ်ခုပါပြန်ပြောမယ်နံပါတ်1ရှိနေတဲ့ positive emotion ကိုတွေးအောင်ရှာပြီးတော့များအောင်အားကောင်းအောင်လုပ်ရမယ်နံပါတ်2မရှိသေးတဲ့ positive emotion ကိုရှိအောင်လုပ်ရမယ်နံပါတ်3 negative emotion နဲ့ပတ်သက်ရင်ရှိနေတဲ့ negative emotion ကိုတွေးအောင်သိအောင်လုပ်ရမယ်တွေးတယ်သိတယ်ဆိုရင်ဒုက္ခပျောက်ပါတာနံပါတ်၄မရှိသေးတဲ့ negative emotion ကိုတော့မရှိအောင်မဖြစ်အောင်လုပ်ရမယ်။အဲ့ဒီ၄ခုကိုဓမ္မသမ္မပဒံ၄ပါးဆိုပြီးတော့ခေါ်ကြတာပါပဲ။သမ္မပဒံဆိုတာကတော့ကြိုးစားပုံကြိုးစားနည်း၄မျိုးပေါ့။ကြိုးစားရဆိုတာ focus မရှိဘဲနဲ့ဘယ်လိုကြိုးစားမလဲ။စူးစမ်းမှုမရှိဘဲနဲ့ရွေးချယ်မှုမရှိဘဲနဲ့ဒီတိုင်းကြိုးစားရင်အရာမရောက်ဘူး။ဥပမာ ground ချပြီးငါဖမ်းမယ်ဆိုပြီးတော့ရေထဲခုံချပြီးဒီနေ့ကိုငါရှာတယ်။ငါကဘယ်လိုနေရာမျိုးမှာနေတယ်လဲဆိုတော့မသိဘူး။ငါကဘယ်လိုဖမ်းမှရမယ်ဆိုတော့လည်းမသိဘူး။မသိတဲ့အခါကျတော့ဒီပုဂ္ဂိုလ်ငါဖမ်းတယ်လို့မခေါ်နိုင်ဘူး။တငါတယ်လို့မခေါ်နိုင်ဘူး။ရေနောက်အောင်လှုပ်တဲ့ပုဂ္ဂိုလ်လို့ပဲခေါ်နိုင်တယ်။အဲ့ဒီလိုပါပဲ emotion တွေကသူတို့ကိုကိုယ်ကမသိတဲ့အချိန်မှာနောက်နေတယ်ရှုပ်ထွေးနေတယ် emotion တွေနောက်နေတာနောက်တဲ့လူရှိလို့ပေါ့နောက်တဲ့သူကအခြားမဟုတ်ဘူး negative emotion ရှိနေတာကိုရှိနေမှမသိတဲ့အဝိဇ္ဇာ ignorance ပဲဒါကြောင့်ရှိနေတာကိုသိအောင်လုပ်ပါငါအကြောင်းသိတဲ့ပုဂ္ဂိုလ်ကြတော့ဘယ်လိုနေရာမျိုးမှာငါခိုနေတတ်တယ်လဲဘယ်လိုအစာမျိုးနဲ့မျှရင်ငါလာတတ်တယ်လဲရည်စည်းတိုင်းငါကဘယ်လိုနေရာမျိုးမှာနေတတ်တယ်လဲဆိုတာကိုလေ့လာပြီးတော့ညားတဲ့ပုဂ္ဂိုလ်ကြတော့အချင်းအများကြီးမဆုံးရဘူးအဲ့ဒီပုဂ္ဂိုလ်ကြမ်းကငါဖမ်းတယ်လို့ခေါ်တာပုံသူရရှိတဲ့နေနဲ့အချက်အလက်ပြည့်စုံရှိတဲ့လူနဲ့မရှိတဲ့လူဒီနေ့ရောက်ရှင်လိုက်ရင်သူတို့ကြိုးစားမှုဝိရိယရဲ့ရလက်ချင်းမတူနိုင်ဘူးအတိဉာဏ်ပညာနဲ့ကြိုးစားသူကပို့တာမှာပေါ့